လောပဲမင်္ဂလာပါကျွန်တော်ရဲ့ဒူရီပုံနာ YouTube channel တကလေးရနေပြီးတော့ကျွန်တော်ချမိတ်ဆွေညီကုန်းမောင်နှမဦးလေးတော်ဖိုးဖွားတွေအားလုံးကိုနှွေးထွေးစွာပြန်လဲပြီးတော့ကြိုဆိုလိုက်ပါတယ်အားလုံးပဲဒူရီအောင်တဲ့စိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့အလုံးစုံပြေဝနိုင်ကြပါစေမင်္ဂလာကြီးသောရက်မြက်ရက်ကောင်းအခြေခံကောင်းလေးတွေကိုလည်းကိုစီကိုစီပိုင်ဆိုင်နိုင်ကြပါစေဗျာကျွန်တော်ရဲ့ like ရှုဗီဒီယိုပိုင်းလေးကိုစတွေ့မြင်တဲ့အချိန်မှာစလို့မင်္ဂလာကြီးသောစကားမင်္ဂလာရှိသောသတင်းကောင်းလေးတွေကိုလည်းကြားသိရပါစေနားထောင်ချက်ရောက်ပါစေလို့ဆုမကောင်းတောင်းပေးနေကျွန်တော်ရဲ့ like ရှုဗီဒီယိုပိုင်းလေးကိုစတင်လိုက်ပါတယ်အသက်ရှုတိုင်းမှာဝင်ငွေတွေတိုးပွားကြပါစေဗရမများစိန်ကြောင်းအိမ်အောင်ထားပြီးဇဲတော့ကစားနိုင်တဲ့တတိတကြွတတိသားတတိဂရိုကြီးတွေလည်းဖြည့်ကြပါစေအလှအတန်းပေးဝင်နိုင်တဲ့မိသားစုဝင်ပုံကိုယ်တွေလည်းဖြည့်ကြပါစေဗျကျွန်တော်ပြောတဲ့စကားတိုင်းကကျွန်တော်ရဲ့ကျေးဇူးရှင်အပေါင်းအမျိုးတွေအားလုံးအတွက်စိတ်ချမ်းသာစေမယ့်စကားမျိုးတွေသာဖြစ်ပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်အားလုံးပဲမင်္ဂလာရှိသောညချမ်းလေးပါဗျမင်္ဂလာပါအဲ့တော့အားလုံးပဲမင်္ဂလာပါဆိုတော့ဒီနေ့ဒီလာယူဗီဒီယိုဖိုင်လေးကလည်းကျွန်တော်တို့အောင်ပွဲခံရင်လည်းအောင်ပွဲဆက်ဖို့အတွက်ပါပဲเนาะခဏခဏမင်းတို့ဟာအောင်ပွဲခံနေတယ်ဆိုဒီလိုမျိုးအောင်ပွဲခံနေရင်တော့မှအပြည့်ပြောတဲ့သူတွေရှိသေးတယ်ဒီတော့ကြောင့်မလို့ကျွန်တော်ကိုရီမိုင်းအားလုံးကအပြည့်မပြောခင်လေးမှာအရင်ဆုံးဝေဖန်ခြင်းပါတယ်ဆုံးဖြတ်သုံးသက်စေခြင်းပါတယ်အားလုံးပဲ channel လေးကို subscribe ပါလေးတွေမဖြစ်မနေနှိပ်ထားပေးပါဝေဖန်တဲ့သူတွေကို share မဲ့သူတွေကိုအကုန်လုံးကျွန်တော်ရဲ့ channel လေးကို subscribe ပါလေးနှိပ်ထားပေးပါnotification လေးတွေယူထားပေးပါเนาะအားလုံးပဲမင်္ဂလာရှိအောင်မင်္ဂလာပါလို့မှန်လေးရေးပေးခဲ့ကြပါဦးကျွန်တော်အောင်လေးဆိုပြီးတော့စားသိခဲ့တဲ့ကျွန်တော်ရဲ့လူဟောင်းကိုကြီးဒီမာကြီးဒီဦးလေးတော်ဖိုးဖွားကြီးအားလုံးကလည်းဒီဒူရီပုံနာ YouTube channel အသစ်ကလေးကိုမြင်ခဲ့တဲ့တွေ့ခဲ့တဲ့ဆိုရင်ပြန်လည်ပြီးတော့ subscriber လေးတွေမဖြစ်မနေနှိပ်ထားပေးပါလူဟောင်းကိုဒီမာတွေကလူသစ်ကိုဒီမာတွေကကျွန်တော်ကိုခုမှစားသိလို့မြင်ဘူးတွေ့ဘူးတဲ့ဆိုရင်လည်း channel ကို subscriber လေးနှိပ်ထားပေးပါ notification ခေါင်းလောင်းလေးပေါ်နှိပ်ထားပြီးတော့မှကြည့်ပေးပါเนาะအတူပြီးတော့အများမြင့်အများတွေ့အများရအောင်လို့လည်းရှင်မူရှရာလေးနဲ့ကိုညီပေးပါကိုလိုပဲဝန္ဒနာပါတယ်ကိုလိုပဲဒါဒူရီကြောင့်အရှုံးများနေပါတယ်အခက်အခဲတွေဖြစ်နေပါတယ်အစင်မပြေဖြစ်နေပါတယ်ဆိုတဲ့ညီကိုမောင်နှမအတိမဲဆိုတဲ့ငယ်ချင်းတွေကိုပြန်လဲပြီးတော့ဝေမျှပေးပါရှယ်ပေးပါလို့မြေတားရက်ခံတောင်းဆိုပြရစီနော်အဲ့တော့ကျွန်တော်တို့အောင်ပွဲခံနေအောင်ပွဲဆက်မယ်ကျွန်တော်ပြောတဲ့စကားလေးတွေကိုအစအနေဆုံးထိမီးမကြော်ဘဲနဲ့လဲဆုံးခန်းနိုင်အောင်ကြည့်ပြီးတော့ပါအဲ့တော့ဆိုပြီးလက်မလေးတွေကိုစီကိုစီတောင်းပြီးမှကြည့်မယ်နော်ရှယ်ပေးမယ်ဆိုတဲ့ကိုဗဒီမကြီးအားလုံးကတော့ Viber Facebook Messenger Telegram ဒူရီ3နဲ့သက်ဆိုင်တဲ့နေရာလေးတွေပေါ့နော်ကိုရဲ့ညီကိုမောင်နှမတိမဲဆိုတဲ့ငယ်ချင်းလေးတွေကိုပဲပြန်လဲပြီးတော့ဝေမျှပေးပါနော်ကျွန်တော်တို့အောင်ပွဲခံရင်အောင်ပွဲဆက်မယ်ဆိုတော့ဘာကြောင့်အောင်ပွဲခံပါလဲဆိုရင်ကျွန်တော်တို့ကဒီညနေမှာ646ထိပ်စီ6ထိပ်စီအပိုင်နဲ့ဒီညနေစီမှာထပ်ပြီးတော့အောင်မြင်တာကကျွန်တော်တို့အပြင်ကျိုက်အဖြစ်နဲ့ကျွန်တော်တို့6လေးဘရိတ်ရွေးချက်ထားတယ်4ဘရိတ်ပါဆိုပြီးတော့ကျွန်တော်6ထိပ်စီအပိုင်နဲ့အပြင်ကျိုက်တကွက်ကောင်း main တင်ကွက်68နဲ့63ဆိုပြီးကျွန်တော်က6လေးဘရိတ်ရွေးထုတ်ပေးတဲ့ main 2ကွက်နဲ့ပေါ့နော်ဒါမဲ့ကျွန်တော်တို့အပြင်ကျိုက်အဖြစ်နဲ့ကျွန်တော်တို့က68ဆိုပြီးတော့ main တင်ကွက်တကွက်ကောင်းအောင်မြင်မှုလေးကိုရရှိခဲ့တယ်အဲ့တော့ပေါက်တဲ့အကိုကြီးမာရအောင်ပေါက်ကြီးလေးတွေမဖြစ်မနေမှန်းခဲ့ပါအပျော်လေးတွေမျှဝေခဲ့ကြပါနော်တမိုးထားတော့တမိုးများပါပါငါပေါက်ဟုမပြောပါနဲ့ကျွန်တော်ရဲ့အဖို့ဝင်ကိုကြီးမာကြီးဒီအားလုံးဆိုရင်လည်းပေါက်ကိုပေါက်နေရမယ်ဒီကနန်းဆိုတာနော်ကျွန်တော်အပြင်ကြိုက်လို့ပြောလိုက်ပြီဆိုကြတဲ့ကကျွန်တော်ကိုဒီမာတွေအားလုံးအတွက်ပါမဖြစ်မနေထိုးရမယ်ကနန်းပဲနော်အားလုံးသိသိပါတယ်အဲ့တော့ကျွန်တော်ရဲ့အဖို့ဝင်ကိုကြီးဒီမာကြီးရောနေလိုက်ကအကိုဒီမာတွေအားလုံးရောပေါက်ခဲ့တယ်ဆိုရင်ပေါက်ကြီးလေးတွေမဖြစ်မနေမှန်းခဲ့အပျော်လေးတွေမျှဝေခဲ့ကြထုံးစံတိုင်းပဲအောင်ဝဲခံနေအောင်ဝဲဆိုင်ကြတော့ပြောမယ်ဒီနေ့ကျွန်တော်ကိုဒီမာတွေအားလုံးပဲနေကုန်အောင်မြင်မှုလေးပါနော်မနက်ပိုင်းမှာလည်းမာစတာဂီးမှန်တယ်လို့ညနေပိုင်းမှာလည်းမာစတာဂီးထိပ်စီးကြီးပဲမှန်သွားတာနော်ထိပ်စီးလည်းမှန်တယ်ဒီညနေမှာလည်းထိပ်စီးမှန်တယ်မနက်ပိုင်းမှာကျွန်တော်တို့က3ထိပ်စီးနဲ့3ခွန်အပိုင်း3ထိပ်နော်3ထိပ်စီးနဲ့3ခွန်ဆိုပြီးတော့ထီမီကွေ3ခွန်တဲမိန်ထပ်ပြီးတော့အောင်ခဲ့တယ်ရှယ်မွေးကွက်ပဲကျွန်တော်တပတ်စာလက်ဆောင်ချုပ်ကိုမနက်ကမှကျွန်တော်တင်ပေးခဲ့တာအနီးက10နာရီဝန်းကျင်လောက်မှကျွန်တော်တင်ပေးထားတာဒါတီးတဲ့ကိုဒီမှာအားလုံးသိပါတယ်နော် Viber channel မှာလည်းကျွန်တော်တင်ပေးတယ်မျှဝေပေးတယ်ကျွန်တော်တို့635ထိပ်စီးမပြောက်ပတ်ဒီမှာ9တလုံးပဲကျန်တော့တယ်နော်9တလုံးပဲကျွန်တော်ကိုကြီးမိုင်အားလုံးကိုကျွန်တော်ပြောတယ်ဟိုးမကြော်တွင်းမှာတေးကြောက်ပေါက်လာလိုက်မယ်ကြားလိုက်မယ်လို့ကျွန်တော်ပြောခဲ့ပြီးတာအခုကတနင်္လာတော့မကြော်ဘဲနဲ့ငွေ6ခွက်ထုတ်ပေးထားတဲ့635နဲ့ပတ်သက်လို့နော်6ထိပ်အပိုင်နဲ့ကျွန်တော်ကရွေးချယ်ပေးထားတဲ့ကဏ္ဍလေးတွေထုတ်ထားတယ်နော်6ထိပ်အပိုင်နဲ့ပေါ့ကျွန်တော်ရွေးချယ်ထားတဲ့တင်းခွက်ကလေး6860ဆိုပြီးတော့ဒါလည်းအောင်နေဒါအပြင်ကြိုက်နေမဟုတ်တော့ဒါညနေပိုင်းကျွန်တော်ဒီညနေပိုင်းမှာကျွန်တော်အောင်နာကတီးတန်နေတိုက်ကြီးတီးတန်အောင်နာဒီတပတ်စာလက်ဆောင်အချုပ်ကအကွက်ပါကျွန်တော်အောင်နေဆိုတဲ့အကြောင်းကိုပြောပြပေးတယ်635ထိပ်စီနဲ့6860ဆိုပြီးတင်ခွက်ရွေးချယ်ထားတယ်3ထိပ်အပိုင်းနဲ့3ခွန်3နှစ်ဆိုပြီးတင်ခွက်ရွေးချယ်ထားကျွန်တော်နောက်ထပ်ကျန်တာက635မပြောက်ပတ်ကနေထိပ်စီထဲမှာက9ထိပ်စီတစ်လုံးကျန်နေသေးတယ်နော်ဒါကိုရီမိုက်ဘက်ကအဆင်ပြေသလိုကစားပါအခွေကြမ်းမှာ break ကြမ်းမယ်နော်ဟုတ်တယ်မလား65 break ပေါ့ဒါ break ကတော့ကျွန်တော်တို့ဒါတပတ်စာမွေး break ခွန်358အခွေပါမယ်ဒါလေးတွေကြံသေးတယ်ပေါ့နော်အကိုရီမိုက်အားလုံးကဒါကျွန်တော်ရဲ့ Viber channel လေးကိုဒါတွားရောက်ပြီး join ထားပြီးတော့ subscribe လေးနှိပ်ထားပေးပါကျွန်တော်ပြီးသွားရင်ဒီ live show video ဖိုင်ရဲ့မန်းအောင်မှာ Viber channel link လေးပေးထောက်ပေးခြင်းမယ်မသိတော့အကိုဒီမိုင်အားလုံးကိုပြောပြပေးတာပါ Viber 3000ကိုကြီးမိုင်အားလုံးကကျွန်တော်ကိုလေးလာလို့ရအောင် Viber channel လေးကို subscribe နှိပ်ထားပေးပါကျွန်တော် live show လေးတွေဘယ်ချင်းတင်ဘယ်ချင်းလွှင့်ပေးတယ်ဆိုတော့ကိုလည်းမြင်ရတွေ့ရအောင်လို့ကျွန်တော်ရဲ့ Viber channel လေးကို subscribe ပါလေးမဖြစ်မနေနှိပ်ထားပေးပါ
နော်အလုံးပေါက်ကြီးလေးမှန်မယ်ကျွန်တော်တို့ဒါနေကုန်အောင်ဝဲခံတယ်ဆိုတာဒါလေးကိုပြောတာပေါ့နော်မနက်ပိုင်းမှာကျွန်တော်3ခွန်ရှယ်မွေးကွက်ဒါလက်ဆောင်မွေးကွက်အတူကျွန်တော်တို့3ထိပ်စီမာစတာဂေးအောင်တယ်ဒီညနေကျွန်တော်တို့ကနော်ဒါ6ထိပ်စီအပိုင်းနဲ့6ရှစ်ဆိုပြီး4သီးစား5သီးစားလောက်အောင်တယ်ပရိတ်လဲအောင်တယ်6လေးပရိတ်ကျွန်တော်တို့အပြင်ကြိုက်6ရှစ်တဲ့6ထိပ်စီနော်ဒါတော့ကျွန်တော်တို့မပြောက်ပတ်သေး6ထိပ်စီ6ရှစ်ရှယ်မွေးကွက်လက်ဆောင်မွေးကွက်ကျွန်တော်ဒီလိုမျိုးတွေအောင်ခဲ့တယ်ဒါ4သီးစားတော့မကပါဘူးဒါရှင်းပြပေးတော့ပါနော်အကိုဒီမှာအားလုံးသိအောင်လို့အဲ့တော့လေးလာပါဆုံးဖြတ်ပါသုံးသပ်ပါအောင်လေးကောင်းစီစုတီကိုဝေးဖမ်းပါနော်ဒါမှသာရင်ကိုဒီမိုက်အတွက်အကျိုးမြတ်ဆိုတာဘာလဲဆိုတာသိလိမ့်မယ်ဟုတ်ပြီလားနော်အဲ့တော့ကျွန်တော်ကိုဒီမိုက်အားလုံးဒါလေးမပြောတော့ဘူးကိုဒီမိုက်အားလုံးပေါက်ကြီးလေးတွေမဖြစ်မနေမှန်းခဲ့ဒီလိုက် YouTube ဗီဒီယိုဖိုင်လေးတွေကအကိုကြီးမိုက်ယူလေးတော့ဖိုးအားလုံးအဖိုးတွေဘွားတွေအားလုံးအတွက်အကျိုးရှိစေမယ်လို့ထင်နေမြင်နေဆိုရင်ကျွန်တော်ရဲ့ channel လေးကို subscriber လေးတွေမဖြစ်မနေနှိပ်ထားပြီးခဲ့ပါနော်ကိုလိုပဲမြန်မာတွေးပါရပါဆိုတော့စိတ်ဆန္ဒလေးတွေလည်းမွေးပြီးတော့အများသူငါတွေကိုရဲ့အသီးမဲ့ဆိုတငယ်ချင်းလေးတွေကိုဝေးများပေးပါ share ပေးပါကျွန်တော်ဒါလေးပြောပြရစီမေတ္တာရက်ခံတောင်းဆိုတာပါနော်ကိုင်းကျိုးမိကျုံးရမိပါဗျာစင်နာကောင်းရင်ကံကောင်းပါတယ်အဲ့တော့ကျွန်တော်ဒိုရင်းလုံရင်ပဲသွားမယ်မနက်ပြန်17ရက်နေ့17လပိုင်း2025အင်္ဂါနေ့မနက်12နာရီ10မိနစ်ဈေးမှာထိုးရမယ်ကျွန်တော်ရဲ့အကြိုက်ဆုံးဝမ်ချင်းပတ်သီးတစ်ခွက်ကောင်းကျွန်တော်တို့ထိပ်စီးအတီကြီးကိုလည်းထပ်ပြီးတော့ကြိုက်သေးတယ်နော်ဝမ်ချင်းကိုလည်းကြိုက်ပါတခါလေးလိုက်မှတ်ပေးပါနော်မန်ထဲမှာလည်းတခါလေးရေးပေးခဲ့ပါကျွန်တော်ကိုဒီမှာမန်လေးတွေကိုများများရေးပြီးပါကိုဒီမှာစိတ်ထဲရှိတာမန်လေးတွေရေးပြီးခဲ့ပါကဏ္ဍလေးတွေလည်းတေချာလေးနားထောင်ပြီးတော့မန်ထဲမှာတစ်ခက်ပြန်ပြီးတော့ရေးပြီးပါစောက်ထဲမှာလည်းမှတ်ပါလို့เนาะမြေတရရက်ခံတောင်းဆိုတာပါအဲ့တော့ကျွန်တော်တို့မနက်ဖြန်17ရက်17လပိုင်း2025အင်္ဂါနေ့မနက်12နာရီ10မိနစ်ဈေးမှာကျွန်တော်ရဲ့အကြိုက်ဆုံးဝမ်းချင်းပိုင်းပတ်တီးလေးကတော့9-3ညစီပတ်တီးဝမ်းချင်းဖြစ်ပါတယ်เนาะ9-3ညစီပတ်တီးဝမ်းချင်းမှာ9ပိုင်း3ညပိုင်းပါเนาะအကြိုက်လူလိုပတ်ချင်ပါတယ်ဆိုတဲ့အကိုဒီမိုင်းအလုံးကတလုံးကြိုက်တော့ပဲဒါမှမဟုတ်ကျွန်တော်ကိုဒီမှာရွေးချယ်ထားတဲ့ရွေးကွက်ပဲစော့မယ်ဆိုရင်ကျွန်တော်ပေးထားတဲ့ရွေးကွက်ကလေးတွေပဲကစားပါဈေးဘိုးအဖြစ်ပေါ့9ပိုင်း9ပတ်တီးနဲ့ပတ်သက်လို့ကျွန်တော်ဈေးဘိုးလေးရွေးချယ်ထားတယ်9-1-9-2 9-9-9-6ဆိုပြီးတော့9-1-9-2 9-9-9-6ပါကျွန်တော်ဈေးဘိုးလေးတွေရွေးချယ်ထားပါတယ်ခင်ဗျာ9-1-9-2 9-9-9-6ပါဒီလိုမှမဟုတ်ဘူးမောင်လေးကျွန်တော်ရဲ့မာစတာကီးလေးကိုကြိုက်တယ်ကီးဝမ်းချင်းနဲ့အပီးပေါအောင်ကစားပါတခါတည်းအကြံပေးခဲ့တာပေါ့နော်စေတနာတန်မိုးတိုင်းကိုဒီမိုက်အတွက်တန်မိုးဆိုတာများပါလိမ့်မယ်နော်9-3ညတီပတ်တီးဝမ်းချင်းဖြစ်ခြင်းကြောင့်9ပိုင်း9ပတ်တီးနဲ့ပတ်သက်လို့9-1-9-2 9-9-9-6ပါမန်ထဲမှာရေးပေးခဲ့ပါစောက်ထဲမှာလည်းမှတ်ထားပါနော်9-1-9-2 9-9-9-6ပါ3ညပိုင်း3ညပတ်တီးနဲ့ပတ်သက်လို့ထပ်မှတ်ပြီးတော့ရွေးချယ်ထားတာက3-8 3-9 3-9 3-6ပါ3-8 3-9 3-9 3-6ပါကျွန်တော်ဈေးဘိုးလေးတွေရွေးချယ်ထားပါတယ်ခင်ဗျ3-8 3-9 3-9 3-6ဆိုပြီးတော့ဈေးဘိုးလေးရွေးချယ်ထားပါတယ်9-3ညစီပတ်တီးဝမ်းချင်းမှာနောက်ထပ်ပြီးတော့ကျွန်တော်ကိုဒီမှာအားလုံးပဲမာစတာကီးထိပ်စီးအထီကီးအမာအကိုင်ကီးအခွေအပူးပါခွေကစားပေးပါမနေ့ကမှကျွန်တော်ထိပ်စီးအထီကီးကိုအပီးပေါက်ပါအရန်ကြိုက်ပါတယ်နော်အပြင်ကြိုက်ပါဆိုပြီးတော့ကျွန်တော်ရွေးထုတ်ပေးခြင်းတယ်ဒါပေမဲ့အပီးပေါက်ကအခွေ3လုံးပဲရှိတယ်ဆိုတော့ကိုဒီမိုက်အလုံးကခွေပြီးတော့အပူးပါခွေကစားပေးပါနော်ဒါလေးအကြံပေးပြစေ9-3ညစီပတ်တီးဝမ်းချင်းဖြစ်ခြင်းကြောင့်ကျွန်တော်က9နဲ့ပတ်သက်လို့9-1-9-2 9-9-9-6ဈေးဖို့ရွေးချယ်ထားတယ်3ညပိုင်း3ညပတ်တီးနဲ့ပတ်သက်လို့3-8 3-9 3-9 3-6ဆိုပြီးတော့ဈေးဖို့ရွေးချယ်ထားပါတယ်ကျွန်တော်ရဲ့အကြိုက်ဆုံးထိပ်စီးအထီကီးမာစတာကီးလေးကတော့8-3-4စီထိပ်စီးအထီကီးမာစတာကီးပါ9-3ညဝမ်းချင်းနဲ့ကျွန်တော်ကိုဒီမိုင်း8-3-4ထိပ်စီးအထီကီးကိုအပြီးပေါက်အောင်ကစားပါဒါတော့ကိုဒီမိုင်းအလုံးအဆင်ပြေသလိုကစားနိုင်ပါတယ်ကျွန်တော်ကီးလေးတွေကဒီနေ့မှအဖွင့်ပွဲမှာလည်းကျွန်တော်မနှက်ညနေကုန်ဆွဲတယ်ကြံခဲ့အပတ်မှာလည်းတပတ်လုံးထိမိဝီပဲအောင်မြင်ခဲ့တာကိုဒီမိုင်းအလုံးအသီးဆုံးမာစတာကီးရ8-3-4ထိပ်စီးအထီကီးကိုအကျိုးရှိထပ်ပြီးတော့အသုံးပြုပါထပ်ပြီးတော့ကစားပေးပါနော်တေချာလေးနဲ့ကလေးနဲ့စော့သွားလို့အကြံပေးပြစီခင်ဗျာ8-3-4ထိပ်စီးအထီကီးနော်ဒါပြီးသွားရင်ကျွန်တော်9-3ညဝမ်းချင်းပတ်တီးနဲ့အပီးပေါက်ကစားပါဥပမာ9-8-9-3-5-4 3-8 3-3 3-4ဒီလိုလေးစော့ပေးပါအဲ့တော့ကျွန်တော်ရဲ့အကြိုက်ဆုံး main တစ်ခွက်တစ်ခွက်ကောင်းလေးပြောမယ်ကျွန်တော်ကိုကြီးဒီမှာအားလုံးကကျွန်တော်ရဲ့ YouTube channel အသစ်ကလေးကိုဒူရီပုံနာ YouTube channel အသစ်ကလေးကို like subscribe လေးနှိပ်ထားပေးခဲ့ကြပါအောင် notification လေးယူလာပေးပါဖုန်းမှန်လေးဟိုတော့တောက်ကြမလို့เนาะလက်မလေးကိုစီတောက်ထားပေးမယ်เนาะ notification ခေါင်းလုံးလေးပေါ်နှိပ်ထားပေးပါရှင်းမှုရှယ်အားလေးနဲ့လည်းကိုညီပေးပါလို့မြေတားရက်ခံတောင်းဆိုပေးရစီနေ့စဉ်နေ့တိုင်းကျွန်တော်ဘက်ကမနေ့တစ်ချိန်ညတစ်ချိန်အကျိုးရှိစေတဲ့ live show video ဖိုင်လေးကိုတင်ပေးသွားမှာစေတနာအသီးသန့်လေးနဲ့မျှဝေပေးသွားမှာတင်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကိုကြီးဒီမိုင်အလုံးကဒါလေးတွေကိုမဖြစ်မနေလှုပ်ထားပါလို့เนาะပြောချင်ပါတယ်အဲ့တော့အားလုံးပဲပေါက်ကြီးလေးတွေလည်းမဖြစ်မနေမှန်းခဲ့ပါဒီနေ့နေကုန်အောင်ဝဲခံမှုကြီးကကျွန်တော်ကိုဒီမိုင်အတွက်ထီမီဝေးပါပဲတကွက်ကောင်းလေးတွေနဲ့ပဲကျွန်တော်အောင်မြင်ခဲ့တာเนาะအားလုံးသိမဲ့တဲ့တကွက်ကောင်းလေးတွေနဲ့ပါပဲအားလုံးအဲ့တော့နောက်ပြီးတော့ကျွန်တော်အဖောင်းကိုကြီးဒီမိုင်ကိုအလုပ်ကိုဆက်လုပ်ပါထီမီကိုကစားပါယုံကြည်မှုနဲ့ရှေ့ဆက်မယ်เนาะတမိုးထိုင်းတမိုးများပါပါထီထီမီမီလေးလေးလေးနက်နက်ကလေးနဲ့ကစားပါเนาะဆိုတော့ကျွန်တော်အကြိုက်ဆုံး main တင်ကွက်တကွက်ကောင်းလေးပြောပါမယ်ခင်ဗျ9-3ညစီပတ်တီးဝမ်းချင်းဖြစ်ခြင်းကြောင့်ကျွန်တော်ရဲ့အကြိုက်ဆုံး main တင်ကွက်ကတော့ကျွန်တော်ကကီးဝမ်းချင်းနဲ့အပီးပေါက်ထားတာဖြစ်ပါတယ်9-8တီ main တင်ကွက်တကွက်ကောင်းပါ
9 5 ပတ်ဒီနဲ့ပတ်သက်လို့ကျွန်တော်ကကီးနယ်ပဲအပြီးပေါက်ထားတာဖြစ်ပါတယ်9 8ဒီတကွက်ကောင်းမှာမင်းရောပါ3ညပိုင်း3ညပတ်ဒီနဲ့ပတ်သက်လို့လည်းဒီတိုင်းပဲကျွန်တော်ကကီးဝန်းချင်းနဲ့အပြီးပေါက်ထားတာဖြစ်ပါတယ်9 8တကွက်ကောင်း3ည3တကွက်ကောင်းမှာ9 8တကွက်ကောင်း3ည3တကွက်ကောင်းမှာ9 3ညဒီပတ်ဒီဝန်းချင်း8 3 4ဒီထိပ်စီအထီကီမာစတာကီပါနော်9 3ညဒီပတ်ဒီဝန်းချင်း9 8ဒီတကွက်ကောင်းမင်းရော3ညပိုင်း3ညပတ်ဒီနဲ့ပတ်သက်လို့3ည3ဒီတကွက်ကောင်းမိန်တင်ွယ်ဖြစ်ပါတယ်ကဲအားလုံးပဲအကြိုက်လို့ဝင်ဖြစ်ကြပါစေကန်တူလို့အကျိုးပေးကြပါစေခင်ဗျမနက်ဖြန်အတိုင်းပါလေကျွန်တော်ကိုကြီးဒီမှာအားလုံးတော့စိတ်ချမ်းသာစီမှာသတင်းကောင်းလေးတွေကိုနေ့စဉ်နဲ့မှကြားသိကြရပါစေနားထောင်ကြရပါစေမနက်ဖြန်12 နာရီ10 မိနစ်ဈေးထိုးတာနဲ့ကျွန်တော်ကိုကြီးဒီမှာအားလုံးအတွက်အရန်ကိုပီတိဖြစ်စေမဲ့ကဏ္ဍမျိုးသားထွက်ပါစေလို့ဆုမကောင်းတောင်းပေးရင်ကျွန်တော် like show ဗီဒီယိုဖိုင်လေးကိုဆုံးသက်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းတွေနဲ့အလုံးစုံပြေးပွားနိုင်ကြပါစေမင်္ဂလာကြီးသောရက်မြတ်ရက်ကောင်းအချိန်ကောင်းလေးတွေလည်းကိုစီပိုင်ဆိုင်နိုင်ကြပါစေဗျအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်အားလုံးပဲပိုင်ပါအစင်နေကြပါစေဗျနော်